ဒီနေရာမှာတော့ကျွန်တော်တို့ဒီကျွန်တော်တို့ဘယ်လိုဆိုမလဲနှစ်ဖက်တိုက်ပွဲတွေရတဲ့အထက်မှာနှစ်ဖက်တိုက်ပွဲဆိုတဲ့အထက်မှာတစ်ဖက်နှစ်ဖက်ဖြစ်တဲ့ဆိုတဲ့ကတစ်ဖက်ကတော့တေချာပေါ့တရားဝင်အဖွဲ့အစည်းတစ်ခုမဟုတ်ဘူးတစ်ဖက်ကတော့တရားဝင်အဖွဲ့အစည်းဖြစ်မှတေချာတယ်အဲ့ဒီအနေထားပုံမှာတော့ဒီကျွန်တော်တို့ပြည်သူတွေနဲ့ကတော့ဒီဟိုတရားဝင်တဲ့အဖွဲ့အစည်းမဟုတ်တဲ့အဖွဲ့ကလည်းဒီနေရာမှာနေမည်စုမှုမှုပုံမှာမို့ဒီလိုအခွင့်ကောက်မယ်တစ်ဖက်ကလည်းဥပဒေရှိတဲ့အပိုင်းမှာတော့ကျွန်တော်တို့ပြည်သူတွေကတော့ဟိုဒီချားတဲ့မှာတော့အကျဲရဲကြမှာတော့ဟိုအမှန်ကန်ပဲဟုတ်ကဲ့ဟိုနောက်တော့ကဒီလာမယ့်2020ရွက်ောက်ပွဲကျင်းပမယ်ဆိုလို့ရှိရင်ဒီခန်းပြင်းနေမှာရွက်ောက်ပွဲကျင်းပမယ်ဆိုလို့ရှိရင်ခန်းတက်တော့အေးနဲ့နှင်းနေရမယ်ဆိုရဲဆိုပြီးလေးပြောဆိုထားတာရှိပါတယ်ဒီပုံမှန်ဘလို့တခေါ်တာရှိပါလိမ့်ခင်ဗျာဒါဒီကိစ္စကတော့အဖက်မှာကျွန်တော်တို့ဒီလိုစစ်ပွဲတွေဖြစ်နေရင်အဲ့ဒီဒေသကမတည်မငြိမ်ဖြစ်တဲ့အတွက်ရွက်ောက်ပွဲလုပ်လို့မရဘူးရွက်ကပွဲတကယ်တော့လုံးမယ်ဆိုရင်တော့မှဒီလက်ရှိအုပ်ချုပ်နေတဲ့အစိုးရကဒီရွက်ကပွဲကိုဘယ်လိုမျိုးဟိုဖြစ်မအောင်လုံးမလဲဆိုရင်လက်ရှိအဲ့ဒီတစ်ဖက်ကလက်နက်ကိုင်တယံသားတွေနဲ့ဟိုအဖွဲ့အစည်းနဲ့အစိုးရဟာတဖို့တူညီမှုတစ်ခုကိုမဖြစ်မနေဟိုရယူပြီးမှလှုပ်ဆောင်တတ်တယ်လို့ဟိုအဲ့လိုပဲမြင်ပါတယ်ဟိုနောက်တော့ကပေါ့ဒီအခုဆိုလို့ရှိရင်ဒီရခိုင်တပ်တော်အေကဒီတရားဥပဒေစုံမွေးနဲ့ပတ်သက်ပြီးဟောပေါ့နော်ဒါဒီဒီဟိုကန်တွေးလာတာတွေးရတယ်ဥပမာမွေးစေဝါသုံးဆွေးတဲ့ဒီကလေးတွေကိုဒီအဲဆေးဖြတ်ဖို့အတွက်ထိတ်သိမ်းခေါ်ဆောင်သွားတာရှိတယ်နောက်တစ်ခါဆိုလို့ရှိရင်အဲဒီဟောပေါ့ဒီမွေးစေဝါရောင်းဝယ်ဖောက်ကားတဲ့လူတွေကိုရေးယူမယ်ဆိုပြီးတဲ့ဒီအဲပြောဆိုထားတာရှိပါတယ်ခင်ဗျာဆိုတော့ဒါဒီတရားဥပဒေစုံမွေးကိုနေပြီးအုပ်ချုပ်ရေးကဏ္ဍတွေကိုဒီအေကလည်းဝင်ပြီးအဲဒီဆောင်ရွက်လာတယ်ဆိုတော့လက်ရှိအစိုးရကလည်းရှိနေသေးတယ်ဆိုတော့စင်ပြင်းအစိုးရတရားပုံစံမျိုးဖွေးပြီးလောက်ကင်မယ်ဆိုလို့ရှိရင်ဘလိုပုံစံမျိုးကျွန်တော်တို့ဒီခိုင်ပြင်းတယ်ဘလိုပုံစံမျိုးတွေဖြစ်လာနိုင်လဲအဲ့ဒီကိစ္စတော့ခုနကကျွန်တော်ပြောတယ်ပေါ့တိုက်ပွဲဖြစ်ပွားနေတဲ့ဒေသမှာနေမည်မတင်မငြိမ်မှုဖြစ်နေတဲ့အခြေအနေတစ်ခုပေါ်မှာအဲ့ဒီဒေသမှာစစ်ပွဲအပေါ်မှာမူတည်လို့ဟိုပူဇာနှွမ်းမိုးလာတဲ့အဖွေတဖွေအပေါ်မှာအဲ့ဒီအဖွေအပေါ်မှာတော့ပို့ပြီးတော့မုန်တယ်မေလို့ထန်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ပြည်သူတွေကတော့ဟိုတစ်ဖက်မှာဥစားလက်ရှိဟိုတရားဝင်အဖွေစီကဥစားလွန်မှုမှုရှိရင်တော့ပြဿနာမရှိဘူး။ဟိုတရားဝင်အဖွေစီအနေနဲ့ဥစားလွန်မှုမှုနေသွားမယ်။တရားမဝင်တဲ့အဖွေစီအနေနဲ့ကဟိုဥစားလွန်မှုမှုရှိလာမယ်ဆိုရင်တော့ကျွန်တော်တို့ပြည်သူတွေကခုနကကျွန်တော်ပြောသလိုဟိုဩဇာတရားမုံကတော့ဟိုဒီစုံမုံမုံရှိတဲ့သူရဲ့ဩဇာကပို့ပြီးတော့ဟိုတရားလိမယ်လို့ကျွန်တော်တို့သွန်သင်မိပါတယ်ဒီဟိုပါဘောဒီအခွင့်ကောင်းမယ်ဆိုတဲ့ကိစ္စအပေါ်မှာကြာတော့တကယ်လို့များအေးတက်တော့နဲ့ဒီကိုစုတွေလက်တော့ကိုစုတွေကိုအခွင့်ကောင်းလာမယ်ဆိုလို့ဆိုရင်ဆရာတော်အနေနဲ့ဘယ်လိုပုံစံမျိုးလဲဆောင်ရွက်မလဲ